မကာအိုမြို့မှာဇယိုင်ဆိုတဲ့ဟက်ကာတယောက်ဟာရဲတွေရဲ့စောင့်ကြည့်စနစ်ကိုဟက်လုပ်ပြီးလုံခြုံရေးဗီဒီယိုတွေကိုအတုလောက်ပြသလိုက်ပါတယ်။ရဲတွေကပန်လူရက်မှုဖြစ်တယ်ဆိုတဲ့သတိပေးချက်ကိုရပြီး AI စနစ် Spice ကိုအသုံးပြုပြီးခိုးသူတွေကိုလိုက်ရှာပေမဲ့အားလုံးကအတုဗီဒီယိုတွေဖြစ်နေပြီးခိုးသူတွေလွတ်မြောက်သွားပါတယ်။နောက်တစ်နေ့မှသိရတာကဒေါ်လာ900တန် crypto အကောင့်ရဲ့ password တစ်ဝက်ကိုတင်ထားတဲ့ဘဏ်ကန်းတကန်းပဲလွတ်ရက်ခံခဲ့ရတာပါ။ခိုးသူတွေကမကာအိုထာဝါထဲက Digital Asset Company ကိုဝင်ရောက်ပြီး server ထဲက password အချက်အလက်တွေကိုခိုးယူပါတယ်။ရဲတွေရောက်လာချိန်မှာတော့သူတို့ဟာ lift ကနေထွက်ပြေးပြီး parachute နဲ့တောင်ထိပ်ကနေခုန်ချလွတ်မြောက်သွားကြပါတယ်။ရဲတပ်ဖွဲ့ကအငိမ့်စား legendary ရဲဝွန်ကိုပြန်ခေါ်ပြီး AI မသုံးဘဲအဟောင်းနီးလန်းနဲ့စောင့်ကြည့်အဖွဲ့ကိုပြန်ဖွဲ့စီပါတယ်။ဝွန်ကလူတွေရဲ့မျက်လုံးလှုပ်ရှားမှုကင်မရာကိုကြည့်တဲ့အမူအရာလေးတွေကနေခိုးသူတွေကိုဖော်ထုတ်နိုင်ခဲ့ပါတယ်။ခိုးသူအဖွဲ့ရဲ့ခေါင်းဆောင်လောင်ရှန်ဟာအရန်အန်ရည်ရှိတဲ့လူဖြစ်ပြီးသူ့နောက်ကအဖွဲ့ဝင်တွေဟာသူ့ကြောင့်ကြီးပြင်းလာတဲ့မိဘမဲ့ကလေးတွေဖြစ်ကြပါတယ်။တစ်ဖက်မှာတော့ဟက်ကာဆီယန်ကရဲစခန်းကိုထပ်မံတိုက်ခိုက်ပြီးဖောက်ခွဲမှုကြီးဖြစ်ပေါ်စေပါတယ်။အဆုံးမှာတော့ခိုးသူတွေဟာခရစ်ပတိုငွေတွေကိုထပ်မံခိုးယူနိုင်ခဲ့ပြီးလောင်ရှန်ကိုဖမ်းမိသလိုထင်ရပေမဲ့ဇက်ကားအဆုံးမှာတော့ဇေယိုင်နဲ့သူ့အကူတွေရဲ့လျှို့ဝှက်ချက်တစ်ခုကိုထပ်မံဖော်ပြသွားပါတယ်။အစ်စ်အမှန်အန်ဒီရဲကမပြီးသေးဘူးဆိုတာကိုပြသရေးဇက်ကားအဆုံးသတ်သွားပါတယ်။